င်္ဂလာပါရှင်တိတ်ခွန်လှနေပါရဲ့ရဲကျေးဇူးတင်ပါတယ်ဟုတ်အခုတစ်ခါလဲဒါအကယ်ဒမီရဲ့ဒါစင်မြင့်ချက်ကိုပေါ့နော်သွားရဒီရှောက်လန်းမှာဆိုကိုယ့်ရဲ့ရှင်ခုံတန်းဒီဘယ်လိုများရှိနေလဲအရင်ဆုံးပြပြပေးပါအဒီနေ့အရန်လူကြီးလေးဖြစ်နေရပေါ့နော်အရန်မိုက်တယ်ဟိုဟိုကြည်ရတဲ့ပရိသတ်တွေလည်းနှစ်သက်လိမ့်မယ်လို့ကျေးဇူးမျှော်လင့်ပါတယ်ဟုတ်အခုဆိုရင်တော့ဒီစကားတင်စင်ရင်ဝင်တဲ့စကားကြီးဆိုလို့ရှိရင်တကယ်ကို꽌ပြားချားနာတဲ့ဖန်တီးမှုတွေရှိတယ်ပေါ့နော်ဆိုတော့ဒီပေါ်မှာရောအဲတနည်းထက်တနည်းဘယ်လိုမျိုးပို့ပြီးတော့တိုးတက်လာတဲ့အပိုင်းလေးတွေဒါပေမဲ့ကိုကြည့်ပြတဲ့စကားနဲ့စကားကြီးရှိမယ်ဆိုရင်လည်းဒါလေးမျှဝေပေးပါဟိုဟာကားတွေကအကုန်လုံးကတော့လေတနည်းနဲ့တင်းတင်းပို့ပြီးတော့ထူးခြားလာတယ်ပို့ကောင်းလာတယ်အဲ့ဒီပေါ်မှာလည်းဂျင်းဒီဟိုဘယ်လိုပြောရမလဲချိန်နဲ့တယ်ပေါ့နော်အကုန်လုံးတော့ဂျင်းဒီမကြည့်ရသေးဘူးဒါပေမဲ့ဟိုတငယ်ချင်းတွေရမယ်လို့သတင်းကြတော့ဘန်းသာပါတယ်ဟုတ်အဲ့ဒီတစ်ဆက်တည်းမိချင်တာအခုဆိုလို့ရှိရင်ဒါပရိသတ်တွေရဲ့မှာအောင်မြင်ပြီးသားပေါ့နော်ပရိသတ်တွေကလည်းအောင်မြင်တဲ့လက်ခံထားကြတဲ့ဂီတပညာရှင်တွေအစိုးရလည်းတကယ်သရုပ်ဆောင်ကောင်းတာတွေ့ရတယ်ဆိုတော့လေဒီပေါ်မှာအမြင်လေးပြောပေးပါအကျွန်တော်ဂီတဘက်ကလူတွေအကယ်ဒမီရအကုန်တော့ပြောတာပေါ့ဒီမှာပရိသတ်တွေအမှတ်တရစကားလေးပြောပေးပါဟုတ်ကျေးဇူးလေအကယ်ဒမီရအောင်ကြိုးစားပါမယ်လို့အားပေးပါအောင်လို့ဟုတ်ကျေးဇူးတင်ပါတယ်အားပေးနေပါမယ်ရှင်ဟုတ်ကဲ့ပါ